20ရက်5လ2023ခုနှစ်စနေနေ့ကွမ်တမ်ဗုဒ္ဓရဲ့ရွှေမှာကြီးမှုကျင်းပတဲ့ဓမ္မသဘင်ပွဲတော်ကြီးမှာဦးဇင်းတို့တရားတော်ပေါင်းသူတော်ကောင်းတို့တွေယနေ့ဦးဇင်းဟောကြားပေးမယ့်တရားကောင်းစဉ်နာမည်ကအဆောင်သုံးပါးတရားတော်တဲ့ကဲအဆောင်ဆိုတော့ဘာလို့တာလဲအာဟုရာပေါ့နော်လက်ဖွယ်လေးတွေဆောင်းထားကြတယ်ဘာလို့လဲတဏ္ဍပီးတယ်တို့ဓာပီးတယ်တို့ဒုတ်ပီးတယ်ပြောကျင်တာတော့အဆောင်ဆိုတာအာဟုရာပဲနော်ကိုယ့်ရဲ့အာဟုရာအာထရာမြတ်စွာဘုရားသာသနာတော်မှာအဆောင်သုံးပါးအဲ့ဒါလေးကိုဦးဇင်းကဒီနေ့ဟောပေးခြင်းလို့တန်ယုတ်ပတ္တနိကေသဂါထဝကတန်ယုတ်အဲယခတန်ယုတ်မှာမဏိဘဒ္ဒဆိုတဲ့သုတ်တန်တစ်ခုရှိပါတယ်အဲ့ဒီမဏိဘဒ္ဒဆိုတဲ့ဘလူမင်းကမြတ်စွာဘုရားကိုလျှောက်ထားတဲ့ဇာကားလေးပေါ့နော်တခါမှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးမဂ္ဂရာတိုင်းမဏိဘဒ္ဒဆိုတဲ့အဲ့ဒီမှာဘလူရဲ့ဘုံဘိမှန်ဖြစ်တဲ့အဲ့ဒီနေရာမှာမြတ်စွာဘုရားကြွရောက်ပြီးသတင်းသုံးတယ်နော်ပြရတဲ့အဲ့မှာဘလူးတွေလည်းတော့ပေါ်ပေါ်ပါပဲเนาะအလာဘကဘလူးပိမန်တို့เนาะအခုမဏိပါဒဘလူးတဲ့เนาะဒါလည်းဘလူးကတော့ရှိမှလေကိုကမသိကြတာဟိုကိုကဖះအချင်းကိုတော့မြတ်ကြီးကတော့ဩဒါတော့မဏိပါဒဘလူးရဲ့ဘိမဟဲ့သူနေတဲ့နေရာဆိုဒါကသူကသိတာဟိုမြတ်စွာဘုရားကတော့သိနိုင်တဲ့သဗ္ဗညုတ္တရွေးချိုင်ချွေးညာတော့ကြည့်လို့အဲ့တော့အဲ့ဒီလိုမြတ်စွာဘုရားမဏိပါဒဘလူးရဲ့ဗိမာန်နဲ့အဲ့ဒီဗိမာန်မှာမြတ်စွာဘုရားသွားပြီးတော့နေတဲ့အချိန်အဲ့ဒီမဏိဘဒ္ဒဘလူးကမြတ်စွာဘုရားကိုလျှောက်တဲ့ဇာကားလေးနော်တတိမတော်သဒ္ဓါဘဒ္ဒံနော်မြတ်စွာဘုရားတဲ့မြတ်စွာဘုရားထံမှာတခါရိုးသေးသေးနဲ့သူကချင်းကလာပြီးတော့သူလျှောက်တဲ့ဇာကားလေးကတတိမတော်သဒ္ဓါဘဒ္ဒံတတိရှိသောသူသည်အမြဲတမ်းကောင်းမြတ်ပါれဗျာတဲ့တတိမတော်သဒ္ဒါပတ္တတတိရှိတဲ့ပုဂ္ဂိုလ်သည်အမြဲတမ်းကိုကောင်းတယ်ဗျာတတိရှိတဲ့အခါကျတော့သွားလဲတတိစားလဲတတိလာလဲတတိဆိုတော့တတိရှိနေတဲ့အခါကျတော့ဘေးကအန္တရာယ်တွေတစုံတရာဖြစ်တဲ့အခါသူတိမ့်နိုင်တယ်ကြောက်နိုင်တယ်နော်တတိရှိသည့်အတွက်နော်ဒါကြောင့်မို့တတိမတော်သဒ္ဒါပတ္တရှင်ဘုရားတတိရှိတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းကိုကောင်းတာဘုရားရောင်မမြတ်စွာဘုရားလည်းရောင်မချက်သားတို့တတိထားကြတွားလဲတတိစားလဲတတိနေတတိထိုင်တတိတတိကိုမလွတ်စေနဲ့တတိကိုမလွတ်စေနဲ့လို့ပြောတာဒါကြောင့်မို့ तू ကလည်းဒီမဏိဘဒ္ဒဘလူကလည်းမြတ်စွာဘုရားရဲ့အဆုံးအမတွေ तू ကလိုက်နာကျင့်သုံးလို့ तू တတိထားလို့ဒါကြောင့်မို့တတိမတော်သဒ္ဓါဘဒ္ဒတတိရှိသောသူသည်အမြဲတမ်းကောင်းမြတ်တယ်ဖုရားတဲ့တတိရှိတဲ့လူဆိုတာဒါက तू ကဘလို့လောက်တည်း तू ကိုယ်တိုင်လက်တွေ့ကျင့်လို့သိတာเนาะတတိတရားကို तू လက်တွေ့အများရနှလုံးတွင်းပြီးနေလို့ဒါလည်းတတိရှိတဲ့လူကအလွန်ကောင်းမြတ်တယ်ဖုရားအရာရာမှာဩငါဒီနေ့အန်တယ်လေးဖြစ်မလို့ကံကောင်းလို့ငါတတိလေးရှိလို့ဟုတ်တယ်မဟုတ်လားเนาะဘာလေးလုံးလဲဩငါတတိလေးရှိတော့အေးဒါလေးလေးကြိုတိလိုက်တယ်တတိမျက်နှာမေ့သွားရင်တော့ဟောမရเนาะအဲ့ဒါကြောင့်အမြဲတမ်းတတိရှိတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းကိုကောင်းမြတ်ပါတယ်အရှင်ဘုရားနော်နောက်ထပ်တစ်ခုဗာပြန်ပြောတတိမာဒုက္ခမေတ္တိနောက်ထပ်ဒုတိယတစ်ခုပြောလိုက်တာတတိမာဒုက္ခမေတ္တိတဲ့တတိရှိသောသူသည်တဲ့ချမ်းသာကိုရပါတယ်အရှင်ဘုရားတဲ့တတိမာဒုက္ခမေတ္တိဆိုတာကဘာလဲဆိုတော့တတိရှိတဲ့လူဟာချမ်းသာကိုရတယ်လူလောကမှာဆိုရင်လည်းအမြဲတမ်းလူမှုရေးဘာသာရေးစီးပွားရေးတတိထားနေတဲ့ပုဂ္ဂိုလ်ကအေးဘယ်ချိန်တော့ဘာတွေဖြစ်နိုင်နေဟဲ့ဘယ်ချိန်ဆိုတော့ဘာတွေဖြစ်နိုင်နေဟဲ့လောကကြီးကိုကြည့်ပြီးတော့သူကတတိတွေထားပြီးတော့သူကအမြဲတမ်းလူမှုရေးစီးပွားရေးတာရေးနာရေးဘာသာရေးကိုသူကတတိနဲ့အလုပ်လုပ်တာနော်တတိကိုကောင်းအောင်ထားတာအဲ့ဒါကနော်အဲ့တော့ဘာသာရေးနဲ့ပဲမှလည်းဒီတိုင်းပဲတတိရှိတဲ့ပုဂ္ဂိုလ်ဟာတဲ့ဒုက္ခမေတ္တိတဲ့ချမ်းသာကိုဆောင်နိုင်တယ်ဆိုတော့ဦးဇင်းတို့တွေ့ကြည့်လေအခုသူပြမနတ်သားကိုတနေ့ကဦးဇင်းဟောခဲ့တယ်သူပြမနတ်သားဟာတတိမရှိသည့်အတွက်သူဟာပူလောင်နေရအတိတ်ကိုတွဲပြီးတော့ပူလောင်နေတယ်သူတတိမရှိလို့
อนาคตเจ้านี่ก็ต้วยบิตูปูลองနေတယ်ตูตติไม่ရှိလို့ပစ္စုပ္ပန်မှာတတိနဲ့မထားနိုင်သည့်အတွက်သူပြမနတ်သားဟာတရားကြယ်ပါအောင်ဖျားကြယ်ပါအောင်နဲ့လက်ပတ်ပြီးတော့ပြေးလွှားနေခဲ့ရမြတ်စွာဘုရားသူ့ကိုဘာပေးလဲဆိုတော့ခြေသားတဲ့မင်းအဲ့ဒီပူလောင်မှုတွေအဲ့ဒီဆွေးတော့ကတွေအဲ့ဒီဒေါသတွေကမင်းလွတ်ချင်ရင်မင်းကိုဘယ်သူမှကယ်မပေးနိုင်ဘူးတဲ့ဘာလို့လဲဆိုသူအပေကြမယ်ဆိုတော့ဒီဘေးကြီးအပေကြနေတဲ့သူ့ရဲ့ဇနီးတွေကိုဖျားတော်မှလည်းဖျားမပေးနိုင်ဘသူကမှလည်းဒီဟာကြီးကိုဖယ်ရှားပေးပါမယ်လို့ဘသူမှလည်းအမမခံနိုင်ဘူးသူကိုယ်တိုင်တေးပြီးအပဲသွားရမယ်ဟာကြီးလည်းမသွားပါနဲ့လို့ဘသူမှတားလို့လည်းမရဘူးသူရကံလျှောက်သွားရမယ်ဆိုတော့မြတ်စွာဘုရားဘာဟောလဲအဲ့ဒီသတိတရားအစရှိတဲ့ဘုဇင်တရားခုနှစ်ပါးကိုဟောတယ်သတိတံဘုဇင်မင်းသတိထားမြတ်စွာဘုရားမင်းအတိတ်တွေတွဲလို့ပူလောင်နေတာလေအနာဂတ်ကိုတွဲလို့ပူလောင်နေတာဒီခုပစ္စုပန်တည်းကဘုရားရှင်မောရောက်နေပြီအဲ့တော့အတ္တနတာအတ္တတတိကိုထားတတိကိုကောင်းကောင်းထားရင်အဲ့ဒီပူလောင်မှုတွေငြိမ့်မယ်ဆိုတော့မှခွာအဲ့မှာအတိတ်လည်းမတွဲတော့ဘူးအနာဂတ်ကိုလည်းမတွဲတော့ဘူးပစ္စုပန်မြတ်စွာဘုရားဟောတော်မူတဲ့တရားကိုဒါမှန်ပါဗျာဆိုပြီးတော့တတိလေးနဲ့ထားပြီးနေတာအဲ့တတိထားပြီးတော့နေတဲ့အခါကျတော့မြတ်စွာဘုရားရှင်ဘုရားမြတ်ကြီးကကဲတတိနဲ့သူ့ရဲ့ခန္ဓာကိုယ်မှာပြည့်စုံအောင်တတိနဲ့ဆောက်ရှောက်ပြီးတော့သူနေပြီဆိုတဲ့အခါကျမှဓမ္မဝိသယာတန်ဖို့စီရင်ဆိုတာအဲ့ဒီမှာယုတ်တရားတွေနန္တရားတွေကမမြဲတာကိုမြင်အောင်ကြည့်ခိုင်းတာလေဒီယုတ်တွေနန္တွေကိုကြည့်လိုက်တဲ့အခါကျတော့ယုတ်တရားလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်ပြီးအချိန်တိုင်းသေးနေရနန္တရားလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့အချိန်တိုင်းသေးနေအဲ့ဒီသေးနေတဲ့ယုံနံဖြစ်ပြအစဉ်ကြီးကိုမသိတာအဲ့ဒီတတိမရှိလို့မသိတာဟောတတိကလည်းဘာကြောင့်မရှိတာလဲဆိုတော့အတိတ်တွေးလိုက်အနာဂတ်တွေးလိုက်ဆိုရင်မူပူဆွဲမှုဝတွဲမှုတွေကဖုံးလွှမ်းပြီးတော့နေတယ်တတိမရှိဘူးတတိမရှိသည့်အတွက်ဒီပုဂ္ဂိုလ်မှာတဲ့ဘာမှစိတ်ရဲ့ငြိမ်းချမ်းမှုဆိုတာမရနိုင်ဘူးတဲ့အဲ့တော့ကြောင့်မင်းငြိမ်းချမ်းခြင်းနဲ့ချမ်းသာခြင်းနဲ့ဒီဆင်းရဲဒုက္ခဒီဒုက္ခတွေကလွတ်ချင်ပါတယ်ဆိုရင်ကျတာတတိကိုထားတတိထားပြီးခန္ဓာကိုညာလှက်ကြည့်ညာနဲ့လှက်ကြည့်လိုက်တဲ့အခါကျတော့ဒီယုတ်တရားတွေဟာမြဲသလားတမာတိနဲ့ကြည့်လိုက်တတိရှိတဲ့အခါကျတော့တတိနဲ့မိမိခန္ဓာကိုကြည့်လိုက်တဲ့အခါကျတော့တခါတည်းပဲယုတ်တရားတွေရဲ့အဲတိရိယိတ်တဖွားဝါနဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါးတွေတိရိယိတ်တဖွားဝါနဲ့ဖြစ်တာတွေသိတယ်ပြက်တာတွေသိတယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုအဲ့ဒါကိုသွားသိအဲ့တော့ယုတ်တင်ဖြစ်ပြက်လာဆိုတော့မဟုတ်ဘူးနန္ဒီရလည်းဖြစ်ပြက်ဆိုတော့အော်ယုတ်ကလည်းဖြစ်ပြက်နန်ကလည်းဖြစ်ပြက်ယုတ်လည်းပြက်နေတာပဲအခုဦးဇင်းတော်တရားတော်မတွေအခုတရားထိုင်နေတယ်တရားနာနေတဲ့ခန္ဓာကိုကြည့်လိုက်တော့ချိန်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 နဲ့ပူလာလိုက်အေးသွားလိုက်တောက်လာလိုက်တင်းလာလိုက်နောက်ဒိတ်ဒိတ်ရိတ်ရိတ်ဟောရွာရွာမွားမွားအဲ့ဒါတမာရီကြီးရဲ့လူကြောင့်ရွာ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 ရိတ်ရိတ်ရိတ်ဒီမြင်ပြီနော်အဲ့တော့တမာရီအားနည်းစေလို့ရင်တင်းနာတိမဲ့တောက်နာတိမဲ့ပူလာတိမဲ့တင်နာစားတင်နာလဲတင်နဲ့အဆုံးတောက်နာစားတောက်နာအလုံးတောက်နဲ့အဆုံးလိုက်ပြီးတော့ကြည်တာကြည်တဲ့အခါကျတော့ဘာလို့သွားတွေ့လဲဆိုတော့အော်ယုတ်တရားနေဆိုတာနော်တရိပ်ရိပ်တဖွားဖွားတသဲသဲနဲ့ဖြစ်ပြီးပြက်နေကြပါလားဒီဖြစ်ပြက်နေတဲ့ယုတ်တရားနဲ့ငါကိုယ်လည်းမဟုတ်ပါလားငါဥစ္စာလည်းမဟုတ်ပါလားငါလည်းမဟုတ်ပါလားယုတ်တင်ဖြစ်ပြက်လာဆိုတော့မဟုတ်ဘူးနန္ဒီရလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နန္ဒီရလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ဖြစ်ပြက်နေရပါလားဆိုတော့ယုတ်ဓမ္မနန္ဓမ္မသင်္ခါရတရားတွေဒီအနေစာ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 အမြဲတမ်းဖြစ်ပြဖြစ်ပြဖြစ်ပြဆိုတော့အဲ့ဒီမိမိခန္ဓာကိုယ်မှာယုတ်တရားဖြစ်ပြနာခန္ဓာ၄ပါးဝေဒနာသင်္ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၄ပါးရဲ့ဖြစ်ပြတွေကိုတတိနဲ့ကပ်ပြီးတော့သူကဖြစ်ပြကိုတင်ပြီးတော့ရှုပ်လိုက်တဲ့အခါကျတော့အဲ့ဒီမှာရင်သူကဘာဖြစ်လဲဆိုတော့တခါဝိရိယနဲ့ပတ်ဖို့ပူရလဲပေးတယ်စိတ်ကဘေးကိုလွင့်သွားတယ်ဒီဖြစ်ပျက်ကိုရှုနေတဲ့စိတ်ကလွင့်သွားဆိုဒီအာယုံမောရောက်ပြန်တင်တဲ့ဝိရိယကသူကတုံးတော်တုံးတော်ပြီးအဲ့လိုတင်ပေးတာအဲ့တော့တတိယအားကောင်းထားတယ်အဲဓမ္မဝိဇ္ဇာတန်ဖိုးစဉ်ကပညာဉာဏ်နဲ့အနိစ္စဒုက္ခအနတ္တတွေကိုယုံနံပေါ်မှာဆင်ញံသုံးတတ်တယ်အနိစ္စမမြဲတာကိုသုံးတတ်တယ်ဒုက္ခဆင်းရဲတာကိုသုံးတတ်တယ်အစိုးမရတဲ့အနတ္တသုံးတတ်တယ်စိတ်ကအကြွေပြန်လွင့်သွားဝိရိယကတုံးတင်တယ်တုံးတင်တော့ဘာဖြစ်လဲပတ္တပိတိတဲ့ဝန္တာမှုတွေဖြစ်တယ်ပတ္တတိတဲ့ငြိမ်းမှုတွေဖြစ်လာတယ်
အဲ့ဒီကနေတမာတိတွေရတယ်ဟောတမာတိတမ္ပုတ်တွေဖြစ်သွားပြီเนาะအဲ့ဒီကနေဥပေက္ခတမ္ပုတ်တွေဆိုပြီးတော့ဘုဇင်ခုနပါညာတင်တက်သွားပြီးတော့သူပြမနတ်သားဟာသောတာပတ္တိမတ်ကိုတီးလဲတီးလိုက်ရောကဲအပေကြသေးလားမကြတော့ဘူးအတ္တတွေလည်းကျေသွားပြီအပေလည်းမကြတော့ဘူးဟောချမ်းသာတွေရသွားပြီအဲ့ဒါဘာကြည့်လို့လဲတတိရှိလို့เนาะဒါကြောင့်မို့တတိမတောတရာပတ္တံတတိမတောဒုက္ခတတိမာဒုက္ခမေတ္တိတတိမာဒုက္ခမေတ္တိတတိရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာကိုဆောင်နိုင်ပါတယ်ကဲအတတိရှိလိုက်တဲ့အခါကျတော့အတိတ်တွေးအနာဂတ်တွေးပြီးတော့ပူလောင်နေမဲ့အစားတတိလေးထားလိုက်တဲ့အခါကျတော့ဟောပူလောင်မှုတွေငြိမ့်သွားမြတ်စွာဘုရားစေတမင်းပူလောင်နေလို့အတိတ်ကအရာတွေလည်းမင်းဘာမှအဲ့ဒီအရာတွေကိုမင်းဘာမှပြန်ပြီးတော့လုပ်လို့မရတော့ဘူးเนาะအကောင်တော့အတိတ်ကအရာတွေကအကုန်ပြီးဆုံးခဲ့ပြီအနာဂတ်ကအရာတွေကမဖြစ်သေးဘူးဟုတ်တယ်မို့လားသူမြတ်မနာသားသူအနာဂတ်နောက်ခုနှစ်ရက်နေငါငရဲသွားတော့မယ်ငရဲသွားတော့သူတွေးစိတ်ပူနာလေးတကယ်ကသူငရဲမသွားနိုင်ဘူးအဲ့ဒီလိုပဲတဲ့မိမိတို့စိတ်မှာပူလောင်မှုတောကတွေဖြစ်တဲ့အခါဒကာဒကာမတွေစိတ်မှာတခါတလေလောကဓာတ်နေကြုံရတယ်စိတ်ဆင်းရဲစရာကြုံရတယ်အမလီစိတ်တွေဆင်းရဲလိုက်တာပူလောင်လိုက်တာဟိုကမဖြစ်သေးဘူးမဖြစ်သေးတဲ့ဟာကြီးကိုတွေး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 ပြီးတော့ပူလောင်တောကဖြစ်နေမဲ့အစာအဲ့ဒီအချိန်ဆိုဘာလို့ရမှာလဲခန္ဓာကိုယ်ပေါ်တတိကဝိလေထွက်လေတတိကတတိကမှာနော်တတိလေးကပ်ပြီးနေလိုက်ပြီဆိုရင်အဲ့ဒီအချိန်ကငြိမ်းလို့အေးလို့ချမ်းသာလို့ဖြစ်သွားတယ်အဲ့ဒီတတိမကပ်လိုက်တဲ့အချိန်မှာသွားရောပူလောင်တာတခါတည်းအဲတခါလေတချို့တလေများဆိုလူလိမ့်ပြီးတော့တခါလေမြေမြေပေါ်တော့ပြက်လဲပြီးတော့တခါလေရပတ်စီတီးပြီးလူလိမ့်အော်ဟစ်ကိုရတဲ့ဘုရားရောက်သွားတာအဲ့တော့ဘာကြောင့်လဲဆိုတော့တတိမတ်ကြီးလို့ဒါကြောင့်မို့တတိရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာပါတယ်တတိမာဒုက္ခမေတ္တိဆိုတာမြတ်စွာဘုရားကျမ်းမာရေးမကောင်းတဲ့အခါကျတော့အရှင်ဆုံးသားကိုဟောဒီဘုဇင်းတို့ယူခိုင်းတယ်ဒီဘုဇင်းတရားခုနှစ်ပါးကိုမြတ်စွာဘုရားတတိတန်ဘုဇင်းကနေစပြီးတော့ပြန်ပြီးတော့ဆင်ញံသုံးသပ်နားထောင်နေနားထောင်ပြီးပြန်ပြီးတော့အဲ့တရားတော်တွေဆင်ញံသုံးသပ်နေနဲ့မြတ်စွာဘုရားရဲ့တွေးတွေအသားတွေစိတ်တွေကြည်လင်းလာတော့အသွေးသားတွေကြည်လင်းပြီးကျန်းမာရေးတွေပြန်ကောင်းနေရှင်မမောက္ကလန်ကလည်းဒီတိုင်းပဲတဲ့ဒီသုတ်တော်ရွတ်လိုက်တာနဲ့ဘလို့ကျန်းမာရေးကောင်းသွားလဲဆိုတော့ရှင်မောက္ကလန်တို့ရှင်သာတိပုတ္တရာတို့ဟာတဲ့သူကယဟန္တာဖြစ်ကြတဲ့ဒီဘုဇင်တရားခုနပါသူတို့ပွားခဲ့ပြီလားအဲ့တော့ပွားခဲ့ပြီလားဆိုတော့တဲ့မထေမြတ်ကြီးတွေကမြတ်စွာဘုရားကจิตာတတိတံဘုဇင်ဆိုပြီးတတိတရားလေးကိုပြန်ဟောတော့ဩဒီဘုဇင်တရားတွေငါပြန်ပြီးတော့အရင်ပွားခဲ့တဲ့တရားတွေပဲဆိုပြီးတော့အဲ့ဒီအရင်ပွားခဲ့တဲ့တရားတွေမြတ်စွာဘုရားခုပြန်လာဟောပေးနေပါလားဆိုပြီးတော့အဲ့ဒီတရားပေါ်မှာစိတ်ကညှော့လိုက်တယ်အဲ့ဒီမှာတတိတွေထားပြီးတော့ယုံနံဖြစ်ပြတဲ့ပေါ်မှာတခါပြန်ပြီးတော့တတိလေးတွေနဲ့ကပ်ပြီးတော့ဓမ္မဝိဇ္ဇာတံဘုဇင်နဲ့ဆင်ញင်နဲ့ဝိဒိယပီတိပတ္တိအတမာရီဥပက္ခဆိုပြီးတော့ဘုဇင်တရားခုနှစ်ပါးတွေကိုဆင်ញင်သုံးသပ်လိုက်တဲ့အချိန်မှာပဲစိတ်တွေကကြည်လင်တော့ရုပ်တွေကြည်လင်ပြီးတော့အဲ့ဒီမှာနေတခါတည်းကျမ်းမာရေးတွေအကုန်လုံးပျောက်သွားတယ်တဲ့ကျမ်းမာရေးပျောက်တယ်ဆိုအဲ့ဒါကြောင့်ပျောက်သွားတာเนาะအဲ့ဒါကြောင့်မို့တတိရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာရာရတယ်တဲ့လောကမှာဆိုရင်လည်းပဲတတိရှိတဲ့ပုဂ္ဂိုလ်တွေဒီစီစဉ်နေဥစ္စာတွေရအောင်လုပ်နိုင်တယ်နော်စီပွားတွေတွတ်တဲ့အောင်လုပ်နိုင်တဲ့တတိကြီးလို့နော်အဲ့ဒါကြောင့်မို့လောကုတ္တရာနဲ့ပဲမှာလဲပဲဒကာဒကာတို့ကချမ်းသာကိုလိုချင်ပါတယ်နော်ကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းမဖြစ်ချင်ပါဘူးကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနေနဲ့နေချင်ပါတယ်ရခြင်းပါတယ်ဆိုရင်တော့တတိကိုအားကောင်းအောင်ထားပါနော်မိမိခန္ဓာကိုယ်မှာတတိလေးတယ်နဲ့သေသေးချာချာဆင်းရဲပြီးတော့အမျက်မပြတ်ဝိလေထွက်လေးလေးတတိကလိုက်ခန္ဓာကိုယ်ပေါ်တတိကတော့အဲ့လိုလေးအမြတ်မပြတ်တတိလေးနဲ့တာနေမယ်ဆိုရင်ချမ်းသာအမျိုးမျိုးလည်းရနိုင်ပါတယ်တဲ့တတိမတောဒုဝေသေယောတဲ့နော်နောက်တစ်ခုထပ်ချက်လိုက်တာအရင်ဘုရားတတိမတောဒုဝေသေယောတတိချီတော်သူဒီအမြတ်ကိုမြတ်ပါတယ်ဘုရားတဲ့တတိရှိတဲ့ပုဂ္ဂိုလ်ကတော့အမြတ်တန်းကိုမြတ်တယ်ဘုရားတဲ့ဒီပုဂ္ဂိုလ်ကတော့နော်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်တဲ့တတိရှိနေတဲ့ပုဂ္ဂိုလ်ဟာကြောင့်မို့ဒီသုံးချက်ကိုမြတ်စွာဘုရားကိုချောက်တယ်တတိမတောတရာပတ္တံတတိကြည်သောသူသည်အမြဲတမ်းကောင်းမြတ်ပါれဘုရားတတိမာဒုက္ခမေတ္တိတတိကြည်သောသူသည်ချမ်းသာကိုရနိုင်ပါれဘုရားတတိမတောသူဝေသေယောတတိကြည်သောသူသည်အမြဲကိုမြင့်မြတ်ပါれဘုရားတဲ့
အဲ့ဒီကနေမှနောက်ဆုံးတစ်ခုထပ်ချောက်တယ်ဝေရာစပရိမုဇ္ဇတိဝေရာစပရိမုဇ္ဇတိတတိကြီးရင်ဘေးရအပေါင်းမှာလွတ်နိုင်ပါတယ်ဘုရားတတိကြီးရင်ဘေးရအပေါင်းမှာလည်းလွတ်နိုင်ပါတယ်ရှင်ဘုရားတဲ့ဆိုပြီးတော့ဒနဲ့ချက်လျှောက်လိုက်တာလဲ၄ချက်နော်မဏိဘဒဘလူကလျှောက်တာက၄ချက်တတိမတော်တရာဘဒံတတိကြီးသောသူသည်အမြဲတမ်းကောင်းမြတ်တယ်တတိမဒုက္ခမေတ္တိတတိကြီးတဲ့ပုဂ္ဂိုလ်ချမ်းသာကိုရတယ်တတိမတော်သူဝေသေးရောတတိကြီးသောသူသည်အမြဲတမ်းမြတ်တယ်ဝေရာစပရိမောဇ္ဇတိတဲ့နော်ယံပေါင်းမှလည်းလွတ်တယ်အဲ့ဒီတရား၄ပါးကိုမြတ်စွာဘုရားကိုကြောက်တော့မြတ်စွာဘုရားကအပေါ်က၃ချက်ကိုတော့ဒါရိုက်တန်လက်ခံတယ်ဟုတ်တယ်တဲ့တတိမတော်သရဘတ္တတတိကြီးတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းကိုကောင်းမြတ်တယ်ဆိုတာလည်းမှန်တဲ့တင်ချက်သာတတိမာဒုက္ခမေတ္တိတတိရှိတဲ့ပုဂ္ဂိုလ်ကချမ်းသာအမျိုးမျိုးကိုရတယ်ဆိုတာလည်းတင်ချက်သာမှန်ပါတယ်နော်တတိမတော်သူဝေသေးရောတတိကြည်သောသူသည်အမြဲတမ်းကိုမြတ်တယ်ဆိုတာလည်းမှန်ပါတယ်ဝေရာစပရိမုဇ္ဇတိတတိရှိတဲ့ပုဂ္ဂိုလ်ကဘေးရန်ကိုလွတ်တယ်ဆိုတာကြတော့ဟောတတ်မဲ့ဘေးရန်နာလွတ်တာတတ်ရှိဘေးရန်မလွတ်ပါရသော်ဗျာနော်အေးဘလို့တဲ့နော်မဏိဘာတာဘလို့တဲ့အသင်ဘလို့ပြောတဲ့နောက်ဆုံး၄ချက်ထဲမှာတတိကြီးရင်ညာပေါင်းအကုန်လွတ်တယ်ဆိုတာအဲ့ဒါကတော့မလွတ်ဘူးတဲ့ဘလို့ဘေးရမလွတ်တာလဲတဲ့တက်ရှိဘေးရမလွတ်တာတဲ့တက်မဲ့ဘေးရဆိုတာတော့ထပ်တော့တတိကြီးလို့ဘွာငါကားတိုက်တော့မလို့ငါတတိကြီးလို့လွတ်သွားတာငါတတိလေးနဲ့ဒိမ့်မိလိုက်လို့ဆိုတော့တက်မဲ့ဘေးရကတော့တတိကြီးလိုက်လို့ကွာဟိုမှာကြောက်တုံးကြီးလာတော့ကွာကံကောင်းတော့ငါလည်းတတိကြီးလို့လှမ်းတွဲလိုက်လို့ ਆ နဲ့နဲ့လေးတိန်လိုက်လို့လားပုတိကတိလေးလွတ်သွားတာဟောဒါပါလဲဆိုတတ်မဲ့ဘေးရန်အဲ့ဒီတတ်မဲ့ဘေးရန်နေကြတော့တတိရှိရင်လွတ်တယ်အဲ့တတိမရှိတော့တခါတည်းငေးပြောပြီးနေတော့အုံတိုင်းဆိုပြစ်သွားတော့ဟာသွားပြီဒုက္ခရောက်လို့ငါတတိမထားနိုင်လို့ကွာတတိမဲ့သွားတာနဲ့ခြေလေးမှားလိုက်တာနဲ့ဒုက္ခရောက်တာဟောနော်အဲ့ဒါကြောင့်မို့တက်ဘေးရန်နေတက်မဲ့ဘေးရန်ကိုတော့တတိရှိယုံနဲ့ကာကွယ်နိုင်တယ်တဲ့တက်ရှိဘေးရန်ကိုတော့တတိရှိယုံနဲ့မရပါတဲ့နော်အဲ့ဒါကြောင့်မြတ်စွာဘုရားဗာနီလံပေးလဲဆိုတော့ယတ္တသဗ္ဗမဟောရတိယတ္တသဗ္ဗမဟောရတိအဟိန္တာယရတောမနောနော်မေတ္တံသောသဗ္ဗဘုဒ္ဓေသူဝေရံတတနာကေနစီမြတ်စွာဘုရားပြန်တော့မဏိဘာတာဘလူကိုပြောလိုက်တဲ့ဇာတ်လေးကအချင်းချုပ်လိုက်ရင်တော့သဗ္ဗမဟောရတေတော့အလုံးစုံသောနေ့တွေညတွေအားလုံးမှာတဲ့မြတ်စွာဘုရားရဲ့တပည့်တော်ဟာကဖြစ်တဲ့ယဟန္တာပုဂ္ဂိုလ်ဟာနေရောညရောနေ့တွေညတွေအားလုံးမှာတတိထားပြီးတော့သူကဘာလုပ်နေလဲဆိုတော့အဟိန္တာယမငင်းစဲဘူးတဲ့သူတို့ဟာဒီဘောမှာမငင်းစဲခြင်းနဲ့နော်မနောအဟိန္တယရတ္တမနောနော်မေတ္တံသောသဗ္ဗဘုဒ္ဓေသူအလုံးသောတတ္တဝါတွေအပေါ်မှာမေတ္တာတွေပို့ပြီးတော့နေတယ်သူကငါဖျားရဲ့တပည့်တော်ဝါကဖြစ်တဲ့အရိယာအရှင်မြတ်ဖြစ်တဲ့ယဟန္တာပုဂ္ဂိုလ်ကတော့ခြေသာတဲ့အလုံးစုံသောနိညာကာလပတ်လုံးသူတို့ဟာတွေကိုမငင်းစဲပဲနဲ့သူတို့ဟာတွေမနှိပ်စက်ပဲနဲ့တို့ဘာတွေဒုက္ခမပြေပဲနဲ့အလုံးစုံသောနေညာကာလပတ်လုံးမှာမေတ္တာနဲ့နေတယ်အလုံးစုံသောကာလပတ်လုံးမေတ္တာနဲ့နေသည့်အတွက်အဲ့ဒီပုဂ္ဂိုလ်ဒီရန်သူတွေကြားမှာနေပြီနေကြတော့လည်းပဲငြိမ်းအေးပါတယ်သူကနေနေညာညာသူကသူတို့ဘာတွေကိုညင်းသက်တာမရှိဘူးတပ်ဖြတ်တာမရှိဘူးသူတို့ဘာတွေရဲ့အပေါ်မှာမေတ္တာစိတ်ကိုပဲအမြဲတမ်းထားနေသည့်အတွက်အဲ့ဒီပုဂ္ဂိုလ်ဒီချမ်းသာပါれနော်ဘာကြံမှသူ့မှာမရှိတော့ဘူးတဲ့နော်အမြဲတမ်းသူတစ်ပါးသားတွေကိုယဟနာပုဂ္ဂိုလ်ကြီးကညှိုးဆူတာလည်းမရှိဘူးစောင်းမြောက်တာလည်းမရှိဘူးသူတစ်ပါးတွေကိုတိုက်တာလည်းမရှိဘူးသူတစ်ပါးတွေကိုခိုက်တာလည်းမရှိဘူးမေတ္တာတွေပို့ပြီးတော့နေတယ်မငင်းသက်ပဲနဲ့နေတယ်အဲ့ဒီမငင်းသက်ပဲနဲ့နေတယ်နော်အဲ့ဒီသူတစ်ပါးတွေကိုဟိုမေတ္တာတွေအမြဲတမ်းထားနေတဲ့ပုဂ္ဂိုလ်မှာတစုံတစ်ခုသောဘေးရန်ဒီမရှိတော့ပါသူတို့စိတ်ကဘာဖြစ်မှမရှိတော့ဘူးတဲ့
နော်သူရဲ့စိတ်မှာငြင်းငြင်းနေတာအငြင်းငြင်းနေတော့အခုပြောသလိုပေါ့ရှင်မမောက်ကလန်ကြီးတို့ခေါ်သားငါးရာတို့ကတတ်တယ်ရဟဏမထေကြီးတွေကဲတတ်တဲ့ပုဂ္ဂိုလ်တွေကဒါသာလျင်သူတို့ကငွေရလို့ဟိုတိဋ္ဌိတွေကတော့မုန်းတာပေါ့ရှင်မမောက်ကလန်ကိုဘာဖြစ်လို့လဲဆိုတော့သူတရားဟောလို့ဖះဘုံကြီးတယ်တွတ်တွတ်ထင်တာကိုသူကတခါနဲ့နတ်ပြည်တွေသွားလိုက်တကောကကြီးတာကိုဒါကလည်းမျက်စိလေးမှိုက်တာနဲ့သူကကြွချင်တယ်စီအကုန်ကြွလို့ရနေတာ哦ရနေတဲ့အခါကျတော့အာငါတက်ပြီးကြွလိုက်အောင်ပဲကွာကြွသွားပြန်အဲဒီနာသမီးဘာကောင်းမှုတွေမြန်လောက်ခက်လို့ဒီလိုစီးစိမ်နေရတာတော့အရှင်ဘုရားမမေးပါနဲ့ဘုရားတပည့်တော်ရှက်လွန်းလို့ပါမဟုတ်ပါဘူးလူပြည်ကျတော့ပြန်ပြီးတရားဟောခြင်းလို့ဓမ္မဘုရားတပည့်တော်လူဘဝတုန်းကဘာကောင်းမှုမှမရှိဘောဘာကောင်းမှုမှမရှိဘဲနဲ့ဘလို့လို့ရမမတပည့်တော်ရဲ့အရှင်သခင်အတော်ရက်ဆက်တာဖရားတဲ့တပည့်တော်ကိုအတင်းညင်းတဲ့ဟာတဲ့တပည့်တော်သူ့ဘောတိခန့်ခဲ့တာပါဖရားတဲ့ဟောတိခန့်ညင်းဆိုတော့မြတ်တဲ့အကျင့်ကတပည့်တော်ကိုဒီနတ်ကြီးပို့လိုက်တယ်ဖရားတဲ့ဟောတိခန့်ညင်းဆိုတော့အကျင့်လေးကသူ့ကိုနတ်ကြီးပို့လိုက်တာဟောနတ်သမီးကျတော့မေးလိုက်တော့လဲရှင်ဖရားပြောအမှတော်ချိတ်အပါတယ်ဖရားတခါတော့ပေါက်ပေါက်ပွေးနေနေဟောဗိမာန်ကြီးလည်းလှလိုက်တာမမတပည့်တော်ပေါက်ပေါက်ပွေးနေလူခဲ့တာဖရားနာဘုနာတဝိတိအောင်မေးလိုက်တော့တပည့်တော်ကြံလေးတစ်ချောင်းမယ်လူခဲ့ဘူးတယ်ဗျာအဲ့ဒီကြံချောင်းလေးလူခဲ့တဲ့ဘူးတဲ့ဟာလေးကအခုတပည့်တော်လာပြီးတော့အကျိုးပေးတော့ဒီလိုစည်းစိမ်နေတဲ့ခန္ဓာရတယ်ဆိုတော့အဲ့ဒီမှာမြတ်စွာဘုရားအဲနဲ့တန်ဃာတော်တွေရှိတဲ့လူပြောပြန်ကြွားလာပြီးတော့အဲ့ဒီမှာဒကာဒကမတွေတရားဟောတဲ့အခါကျတော့ဒီနေ့နတ်သမီးတွေဘလို့တွေတွေ့ရတယ်သူတို့ကဘလို့တွေကောင်းမှုတွေပြုတယ်ဩလာသာဒေဝီနတ်သမီးတို့ဗိမာန်ကြီးကဘလို့လာတယ်အာဒုရီယတခါတဲ့သူ့ပေါ်ညီညွတ်ကြတခါတည်းကငရဲဆင်းသွားတယ်အာခုလိုလမ်းနေတဲ့ထိုးဓာရီနာခုတ်ဓာရီကဘာလုပ်ခဲ့တမဖျားတပည့်တော်လူဘွားတို့ကမိုက်ခဲ့ပါတယ်ဗျာအကောင်နေဘလောင်နေကိုတပည့်တော်အဲ့တုန်းကတတ်တယ်ဖြတ်တယ်စားတယ်တောက်တယ်ဓာရီလှုပ်ခဲ့လို့ပါဗျာတခါတဲ့ငရဲကြီးမရောက်တဲ့အခါကျတော့ငရဲသူငရဲသားတွေတို့ကခံရတာဒီမဲလူတွေကိုမလှုပ်ကြနဲ့အဲ့မှာငရဲဘုံကြီးရှိတယ်ပြောတော့ဟောဘာဖြစ်လဲတိတ်တိတွေကရန်ညှို့ထားကြတယ်မြတ်စွာဘုရားတိတ်တထဂေါတမတကောကြီးတာအဲတိတ်တနာမည်ကြီးတာဘုံလတ်လာပါကြီးတာဒီရှင်မောက္ကလံကြောင့်လို့ဆိုပြီးတော့နောက်ဆုံးတော့ရှင်မောက္ကလံကိုခိုးသား900ကိုငှားပြီးတတ်ခိုင်းတာကဲဥစဉ်ပြောနေတာခိုးသား900ကလည်းလာတတ်တယ်ရှင်မောက္ကလံကလည်းအသက်ခံရပါဒါပေမဲ့ရှင်မောက္ကလံမှာစိတ်ချင်းရဲမရှိဘူးတဲ့ဟောဘာလို့လဲမေတ္တာနဲ့ပဲနေတယ်မေတ္တာပဲထားတယ်ဒါသူရဲ့ဝကြွေးကြည့်လို့သူကပိဆက်သွားတာနော်ဝကြွေးကြည့်လို့အမေရေဖေးတွေကိုအရင်တော့အတက်ခဲ့တဲ့သူအကုသိုလ်ကံတွေညှင်းသက်ခဲ့တဲ့လောက်ခဲ့တဲ့အကုသိုလ်ကံတွေကြောင့်သာပြီးသူဟာပိဆက်သွားတာအဝိဇ္ဇာဒီယံမရှိဘူးဆိုတာကမိမိရဲ့စိတ်ထဲကယံမရှိတော့တာကိုပြောတာအပြင်အယံကတော့ကြည့်မှာပေါ့အပြင်အယံကတော့သူ့ဟာနဲ့သူခုပြောသလိုဟိုအခုပြောဆိုဖေးရလဲမေတ္တာခြင်းကရုဏာခြင်းကြီးပဲလေဟုတ်တယ်မလားရှင်ဒေဝရဆိုတဲ့အပြင်းရတော့ကြည်တာပဲနော်နာရဂီရိစင်ကြီးတွေလွတ်တိုက်ခါတာဒါပေမဲ့ဘာနဲ့နိုင်လဲအတွင်းဓာတ်ခံထဲမှာရှိနေတဲ့မေတ္တာနဲ့ပဲနိုင်အောင်လုပ်တာနောက်ဆုံးတော့မေတ္တာနဲ့ပဲနိုင်တာအဲ့မှာသူ့ရဲ့မေတ္တာဓာတ်နဲ့ဘောဓမရှိတော့သည့်အတွက်ယဟန္တာပုဂ္ဂိုလ်ကြီးမှာအတွင်းရံနေလုံးဝမှမရှိတော့ဘူးလို့ဆိုလိုတာဒီနေရာမှာနော်အတွင်းရံနေလုံးဝမှမရှိတော့သူ့ရဲ့အပြင်းရံနေရတော့ရှိတာပဲလေအပြင်းရံနေရှိလို့ကြောင့်မို့တတိလေးရှိယုံနဲ့အပြင်းရံကိုမနိုင်ဘူးလို့ပြောတာတတိလဲကြီးနေုံနဲ့နော်ရမို့တခါတရံကြတော့ဒီမေတ္တာတို့ဂုဏ်တော်တို့ဒီဟာတွေလှုပ်လိုက်တဲ့အခါမှာအပြင်းရံနေဟိုတခါတရံကြောလဲနိုင်နေတယ်ဘိုးတော်ကဘုရားတော်တရုတ်ပြည်ကနေရဟန်းတော်တစ်ပါးအကြောင်းအရင်စာလေးဖတ်ဘူးတယ်သူကအိန္ဒိယဘက်ကိုသွားတာအိန္ဒိယဘက်ကိုအဲ့မှာသူကစာပေတွေအဲ့ဒါတွေသွားလေ့လာခြင်းလို့ဆိုပြီးတော့တက္ကန္တာကြီးတွေသူဖြတ်သန်းပြီးတော့သွားရင်းနဲ့တဏျာရောက်တော့သူတို့အုပ်စုတွေအဲ့ဒီမှာနေလေတဲ့ဈေးနဲ့ဟိုဘက်ကိုကူးတာကူးတဲ့အခါရောက်တော့ဓမြဖွဲ့နဲ့သွားတွေ့ဓမြဖွဲ့နဲ့တွေ့တဲ့အခါကျတော့အဲ့ဒီဓမြအဒီမှာအဲ့ဒီလူတွေဒီရှိတဲ့ဟာတွေအကုန်လုံးကိုအဲဓမြတိုက်တရုတ်ဆိုတော့အသားဖြူတာကိုအသားဖြူတော့ဒီဘုတ်ကတော့အသားဖြူဖြူနဲ့ဆိုသူတော့ရစ်ပါပူတော်ရမယ်ဆိုပြီးတော့သူရစ်ပူတော်ဖို့ပါသူတော့စီစဉ်ကြတာပဲစီစဉ်ကြတော့ဟာဒုက္ခပဲဒီကောင်းနေငါ့ကိုတီးဆန်ကြီးကိုဟိုရစ်ပူတော်တော့မှာဟိုရစ်ပူတော်တော့မှာဆိုတော့ငါတော့ဖះသာသနာအတွက်အဲ့မှာနေတခါတည်းပဲလာခဲ့ရတာအဲ့တော့
အခုငါအသက်ခံရရင်တော့ငါရဲ့ရွယ်ချက်တွေတော့အောင်မြင်တော့မှာမဟုတ်ဘူး။မြတ်စွာဘုရားသာသနာအတွက်ငါလုပ်မဲ့ဟာဒီလုပ်ဖို့ရအတွက်အောင်မြင်တော့ကဲမတတ်နိုင်တော့ဘူးမအောင်မြင်လဲ။အဲ့တော့ကဲငါသူတို့ပေါ်မေတ္တာထားပါဆို။မတော်အရာဒီနဲ့မေတ္တာထားပြီးတော့မှအဲ့ဒီမှာတင်ဒါသူမေတ္တာနှလုံးကိုသုံးလိုက်တာပဲနော်။မေတ္တာလေးပို့ပြီးတော့နေပြီးတော့သူ့ဟာသူလုံးလိုက်တာဘာဖြစ်သွားလဲဆိုတခါလေလေမုန်တိုင်းဒေတာကြလေမုန်နိုင်လဲကြလိုက်ရောစောစောကတခုတ်တည်းများနေကုန်ထွက်ပြီးကိုရောအဲ့မှာလွတ်လာတယ်တကယ်အဲ့မှာဘေးရန်နေဟိုသူကမေတ္တာနေကာကွယ်ပေးသွားတာပေါ့နော်နောက်ပြီးတော့ဟိုဆရာတော်အီတလီယားဆရာတော်ဥလောကနာထအီတလီယားနေပြီးတော့သူမြန်မာပြည်ဘက်ကိုသူအဲ့မှာပြန်လာတဲ့အချိန်တကာလာတော့ကအဲ့မှာသူလဲအဲ့ဒီလိုပဲဓမြတွေကသူ့ကိုအဲ့မှာဖမ်းပြီးတော့တတ်တော့မယ်ဆိုတော့အဲ့မှာဒီ level ကိုဟိုပက်လက်လန်းပြီး level မှာဓာတ်နဲ့တို့လှီးဖို့လုပ်နေတဲ့အချိန်မှာအဲ့ဒီလှီးကနာနီအဲ့ဒီဓမြတွေကိုသူ့ရဲ့သားသမီးအရင်ကဲ့သို့မေတ္တာဝန်ထားတာသားသမီးအရင်ကဲ့သို့မေတ္တာစိတ်ကိုအဲ့လိုထားပြီးတော့သူနေလိုက်တဲ့အခါကျတော့အဲ့ဒီတတ်မယ်ဆိုတဲ့ကောင်ကစိတ်ပြောင်းသွားပြီးကဲ့သို့ပြန်တော့ဆိုပြီးတော့တစ်ခါတည်းပြန်လွတ်လိုက်တယ်တဲ့ဟောဒါမေတ္တာကဘေးရန်နေအောင်သွားတာနော်မေတ္တာကဘာလို့လဲဆိုရန်သူတွေကတော့အပြင်ရန်တွေကတော့ကြည့်နေတာပဲတစ်ခါတည်းလေဆိုလို့ရှိရင်အခုပြောသလိုပေါ့တချို့တလေမြင်ရတယ်မမြင်ရတယ်အနောက်ရက်တွေတခါတလေရှိတယ်ကိုကမေတ္တာပို့တယ်မရဘူးလေတခါတလေကိုကမေတ္တာပို့တော့ तू ကယံမဲ့လောက်ချင်လောက်နေသေးတာဟုတ်တခါတလေကြောက်လဲအဲ့တော့အဓိကကတော့ဒီယဟန္တာပုဂ္ဂိုလ်တွေမှာတစုံတစ်ခုသောယံမရှိဆိုတာအတွင်းယံမှာသူ့မှာမရှိတော့ဒေါသဆိုတဲ့အတွင်းယံသူတွေအကုန်ပယ်ပြီးသွားပြီ तू ကအပြင်ကနေတတ်နေလဲသူတို့ကဒေါသမဖြစ်တော့နော်အပြင်ကနေနှိမ့်ဆက်နေလဲဒေါသမဖြစ်တော့ဥစဉ်တော့ပုထုဇဉ်ကြတော့အာကွာအတွင်းဒေါသရံသွဲလဲရှင်းသေးတယ်လေအတွင်းရံလဲရှင်းသေးတယ်ကွာမေတ္တာရပို့နာတခါတလေကျတော့ဒေါသထဖြစ်ပြင်းသေးတာဝို့ပုထုဇဉ်ကကျတော့ဟုတ်တယ်မို့လားနော်ပုထုဇဉ်ကကျတော့အာငါအတိခန္ဓာဆိုအတိုက်တာပဲတော့လောလာလို့ရှင်းတော့မရဘူးသူကဒေါသသွဲလာတာဝို့ပုထုဇဉ်ကသူအတွင်းရံရှင်းသေးတယ်အပြင်းရံနေမဟုတ်ဘူးအရိယာပုဂ္ဂိုလ်တွေယဟန္တာပုဂ္ဂိုလ်တွေကျတော့အဲ့ဒီအတွင်းရံအကုန်လုံးကိုနိုင်ပြီအဒီအပုဂ္ဂိုလ်တွေကြတော့အတွင်းရံတွေအကုန်လုံးနိုင်နေသွားပြီတဲ့အဲ့ဒါကိုပြောတာနော်ရံတစ်သုံးတစ်ခုသောအတွင်းရံတွေဘာမှမရှိတော့အပြင်ကနေသူ့ကိုလာပြီးတော့ခုပြောဆိုထူခြင်းနဲ့ထူတယ်တတ်ခြင်းနဲ့တတ်တယ်ဘလို့ပဲလောက်တော့သူ့ရဲ့အတွင်းထဲမှာဒေါသကိုအပြီးပယ်ထားပြီးပြီတဲ့ဒါကြောင့်မို့ညစွာပြာချက်သားတဲ့အဲ့ဒီမှာမင်းဆောင်ရမယ့်အဆောင်အပြင်ရံတွေအောင်ဖို့ရအတွက်ဆောင်ရမယ့်အဆောင်ကတော့အဟိန္တနဲ့မေတ္တာဆိုတော့မင်းရဲ့အကျဉ်းဆိုတာဘာလဲကရုဏာတရားပြောတာနော်ကရုဏာတရားတဲ့တတ္တဝါတွေရဲ့အပေါ်မှာချမ်းသာပါစေလို့တတ္တဝါတွေရဲ့အပေါ်မှာမေတ္တာထားအာကရုဏာထားတာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဒုက္ခမုတ်ဆန္ဒုနော်တပည့်တတ္တဝါတွေဒီလိုရောက်နေတဲ့ဒုက္ခမှာလွတ်ကြပါစေလွတ်ကြပါစေလွတ်ကြပါစေလွတ်ကင်းကြပါစေဆိုပြီးတော့သူကအဲ့ဒီကရုဏာနော်ဒီကြောင့်မြတ်စွာဘုရားကျောင်းအဲ့ဒီကရုဏာအာကြီးလွန်းလို့နော်တတ္တဝါတွေရဲ့အပေါ်မှာရသော်ဖျားအခုပြောဆိုလဲတခါတည်းမြမကြီးတွေကြည့်လဲသူ့မှာတနာနေတာဘာကြောင့်လဲဒီမြမပြာခဏနေရတာလေတော်တော်ကြာရင်သူတခါတည်းအပေပုံဂျွန်းမြကြအောင်မှာသူကအဲ့ဒါတွေသူကမြင်တာမဟုတ်ရသော်ဖျားတော့အဲ့ဒါတွေမြင်တာလေအဲ့ဒါတွေမြင်တဲ့အခါကျတော့ရောင်းမတခါဘကမြမကြီးကသူ့ကိုသူအဲငါသမရဖျားပဲအဲငါကတီးတယ်ငါမြဲတယ်မင်းတို့အလုံးကငါတပည့်ကြီးပဲဆိုပြီးတော့သူ့ဟာသူနေတဲ့ဘုံကြီးကိုသမရဘုံကြီးတီထမ်းတဲ့ဘုံကြီးလို့သူတပည့်တွေကြောက်ပြောနေလို့အဲ့ဒါနဲ့ချက်ချင်းမြတ်စွာဘုရားတကယ်တမ်းသူနဲ့ဘာမှမဆိုင်မင်းနဲ့မြတ်စွာဘုရားဟိုမှာသူ့ဘက်ကတော့ဟိုတိမင်အောင်မှာကိုယ့်အကိုဇန်ချမ်းသာပလတ်တမဘာချမ်းသာနဲ့နေနေတဲ့ဟုတ်တာနေနေတာအနေမှာသွားပြီးတော့ငါဆုံးမရအောင်ပဲသူ့ယူလွဲနေတာနော်အဲ့တော့ချက်ချင်းတခါပြီးမြမပြေသွားပြီးတော့ငါဟိုကလည်းအာရန်ကုန်မှာအချင်းကြာကြီးနေမှာကြွလာတယ်ကြွပါကြွပါကြွပါဒီဘုံကြီးကနိဗ္ဗာန်ဘုံကြီးအဲဒီဘုံကြီးကမအောရဘုံကြီးမနာရဘုံကြီးမတရားဘုံကြီးဆိုမြတ်စွာဘုရားအဲ့ဒီကြမှာသူ့ရဲ့မြမာတွေတပည့်တွေချင်းမှာဟဲ့ဘကအဲ့လိုမပြောနဲ့ဒီဘုံကြီးဟာသာဝရတည်နေတဲ့ဘုံကြီးမဟုတ်ဘူးတနေ့မင်းသေးရမှာမင်းတတန်ဘလောက်ကြံနေခြင်းလဲမင်းမကြခင်သေးတော့မှာအဲ့တော့ဒီဘုံမတိုင်ခင်မင်းဘယ်လာလဲမှတ်မိသေးလားဆိုကြာတော့မှတ်မိတော့မေ့ကုန်ပြီနော်ဒီဘုံမတိုင်ခင်မှာမင်းတခါတော့ဟောသတ္တုထဇံဘုံမှာနေတယ်တတိယဇံဘုံမှာနေတယ်ဒုတိယဇံဘုံမှာနေတယ်အခုပထမဇံမြမဘုံမှာနေတယ်အဲ့ဒီသတ္တုထဇံဘုံမတိုင်ကြီးကဘယ်ကလာတယ်လဲသိလား
မသိဘူးအေးအဲ့တော့မင်းရသက်ဖြစ်ခဲ့တာရသက်ဖြစ်ပြီးလူဘဝမှာတော့မင်းဇန်နဲ့အဘိညာဉ်နဲ့ရောက်မင်းအာထုတ်ခဲ့တယ်လေအဲ့ဒီအာထုတ်တဲ့ဘဝမှာဩရွာကြီးတရွာမှာတခါတည်းဓမြတွေတိုက်လူတွေငေါ်ကြယောကြအဲ့လိုဖြစ်နေတဲ့အခါကျတော့မင်းကတခါတည်းစစ်တပ်ကြီးနဲ့ဖန်သင်းပြီးတော့တခါတည်းရှင်မြင့်တပ်ကြီးလို့ဖန်သင်းပြီးတော့လိုက်ချောက်တဲ့ဓမြတွေအကုန်ပြေးအဲ့ဒီပြည်စည်းတွေလူတွေပြန်ခွဲဝေပေးလူတွေချမ်းသာတာနော်အဲ့ဒါမျိုးတွေမင်းလုပ်ခဲ့တယ်။ဟောတက္ကန္တာကြီးကမှလက်သား900ရေပြတ်ပြီးတေတော့မယ်လို့တော့မင်းရင်းကမြက်ကရေတယ်ဆောင်ပြီးတဘိုးတော်နဲ့တိုက်ခဲ့တယ်။လူတွေနွားတွေအကုန်တက်ချင်ရတာအဲ့ဒီတော့ကမင်းအထုတ်ခဲ့တဲ့တရားနဲ့အဲ့တော့ကမင်းလောကကြီးကိုမင်းစောင့်ချောက်ခဲ့တဲ့အကျိုးတွေကြောင့်မို့မင်းအဲ့ဒီကနေတေတော့စတုဒ္ဓတံမြမဘုံကြီးမှာမင်းဖြစ်တာအဲ့ဒီကနေအခုဘုံနဲ့ဆင်းဆင်းဆင်းတာအခုပထမတံဘုံရောက်ပြီးနောက်ထပ်နေ့တသိန်းလောက်ဆိုလို့ရှိရင်တော့မင်းတေတော့မှာပဲเนาะတသိန်းလောက်ဆိုတင်တေတော့မှာပဲအဲ့တော့အာမြတ်စွာဘုရားပြောပြီးတော့သူ့ကိုဆုံးမရဘာကြောင့်လဲဆိုတော့တဏှာတဲ့ကရုဏာရှိတယ်အဲ့လိုမှမဟုတ်လို့ရှိရင်အယူတွေလွဲပြီးတော့တခါတည်းဖြတ်ဆိုတင်မှာတင်ရောလေဒီတိုင်းကြီးသူ့ကိုသူထာဝရဘုရားလို့လို့တရားလို့လို့သူဖန်သင်းလို့ပဲလောကလူတွေဖြစ်တယ်လို့လို့ဘာလို့လဲဆိုတော့သူ့ကသူထင်းနေတာဟိုဒီထင်းကြီးတွေအမြင်ကြီးတွေအဲ့ဒါကြောင့်မို့မြတ်စွာဘုရားကျတော့မဟာကရုဏာရှင်လူတွေနဲ့တည်းပြမာတွေတတ္တဝါတွေအလုံးဟာတနာစရာကြီးတယ်။ကြောင့်မို့ချမ်းသာတဲ့ပုဂ္ဂိုလ်တယောက်တွေ့တော့ဘလို့ကရုဏာထားမှာ။ဩဒီပုဂ္ဂိုလ်အိုရအောင်မယ်၊နာရအောင်မယ်၊သိရအောင်မယ်ဆိုတော့ဒီပုဂ္ဂိုလ်လည်းတနာစရာပဲဒီ။ဟုတ်တယ်မို့လား။အခုတော့စီးစိမ်နေရှိတယ်၊အခုအာနာရှိတယ်၊အခုပါဝါရှိတယ်။ဒီပုဂ္ဂိုလ်အခုတော့အာနာပါဝါရှိနေတာ။တော်နေအာနာလေးပြုတ်၊ပါဝါလေးပြုတ်တဲ့အခါဒုက္ခရောက်သွားမှဒီတော့။ဟောတနာရလေသူ့ဟုတ်တယ်မို့လား။အာနာလေးကြီးနေတော့သူကဆောင်ကြဆောင်ကြဖြစ်နေတာဟိုပါဝါလေးနေအာနာလေးနေဆိုတော့အဲဘုန်းကြီးကပြောလဲနားမတော်ဘူးသူများပြောလဲနားမတော်အမေပြောလဲနားမတော်အဖေပြောလဲနားမတော်ဘယ်ကျမနားထောင်လဲဆိုပြုတ်သွားမှနားထောင်တာဟိုပြုတ်သွားတော့အဲ့ဒါကျော်သူတော်ကောင်းကြီးတွေကကြော်သိတာလေအဲဒီကောင်တနေ့ကျော်ဒီဒုက္ခရောက်နေမယ်ဒီဒုက္ခရောက်နေမယ်သူတနာပါတယ်ဆိုပြီးတော့အဲ့လိုကြည့်ပြီးတနာတာနော်အဲ့ဒါကြောင့်မို့သူတော်ကောင်းကြီးကကရုဏာမထားလို့မရတဲ့တတ္တဝါဆိုတာမကြည့်ဘူးတို့ကြတော့လေအလုံးသောတတ္တဝါတွေရဲ့အပေါ်မှာကရုဏာတရားတွေအကုန်ထားတယ်တဲ့နော်ကရုဏာတရားတွေအကုန်ထားတာအဲ့ဒါကြောင့်မို့မြတ်စွာဘုရားတော့မဟာကရုဏာရှင်အဲ့တော့ဦးဇင်းတော်ကလည်းအခုလမ်းသွားရင်းနဲ့ကိုအောင်မဆင်းရဲနေတဲ့ပုဂ္ဂိုလ်တွေဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေတွေ့ရင်အဲတခါတဲ့တစ်ဖက်ကိုဒေါသဖြစ်နေမဲ့အစားပေါ့ဒီဘက်ကိုကုသိုလ်ရအောင်ကရုဏာနဲ့အော်တို့ဒီဒုက္ခမှလွတ်ပါစေဗောဟုတ်တယ်မို့လားဦးဇင်းတော်မြန်မာပြည်မှာအခုတခါတည်းရေဘေးနဲ့လေဘေးနဲ့မိဘေးနဲ့မင်းဘေးနဲ့တခိုးဘေးနဲ့ဓမြဘေးနဲ့ရန်သူမျိုးကပါဝိုင်းဝိုင်းလဲနေအောင်လူတွေဒုက္ခခံစားနေရအဲ့ခံစားနေရတဲ့လူတွေမိမိတတ်တယ်များလဲကုညီတာဗောကုညီလဲလွတ်လာဆိုလွတ်သေးဘူးလေမလွတ်သေးတော့အဲ့ဒါကိုဒေါသထိုင်ဖြစ်နေမဲ့အစားဦးဇင်းတော်ရဲ့စိတ်ကဘာလို့ရမှာလဲအော်ဒီဒုက္ခမှာအများဆုံးလွတ်ကြပါစေလွတ်ကြပါစေတတ္တဝါတွေဒီလိုဆင်းရဲဒုက္ခမှာအများဆုံးလွတ်ကြပါစေဒါမျိုးတွေဒီဘဝလည်းမကြုံမရစေနဲ့နောက်ဘဝလည်းငါတို့မကြုံမရစေနဲ့ဒီပုဂ္ဂိုလ်တွေလည်းငါမကြုံတယ်လို့သူတို့လည်းဒီဒုက္ခမှာလွတ်မြောက်ပါစေဆိုတဲ့ဟောအဲ့ဒါမျိုးကရုဏာစိတ်လေးနဲ့နေရတယ်အဲ့လိုနေလိုက်တဲ့အခါကျတော့ဘာဖြစ်သွားလဲကုသိုလ်ရသွားတာပေါ့အာဟိုကောင်ကလှုပ်လှုပ်กว่าဒီကောင်ကလှုပ်လှုပ်กว่าဆိုပြီးတော့အဲ့ဒီဟိုဘက်ကိုသွားသွားဆဲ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 နေတော့အကုသိုလ်ကြီးပဲဖြစ်ကုန်တာဟောဟုတ်တယ်ဗောလားနော်အကုသိုလ်တွေရပြကုန်တာသူလောက်လို့သူဆိုးလို့တေရန်ကြတော့သူဆိုးတာလဲဆိုးတာပဲအဲ့ဒါကလည်းသူအကြောင်းဒီဘက်ကခံရတဲ့ပုံပေါ်တယ်လဲသူအကြောင်းနဲ့အကျိုးတွေဖြစ်နေတာဓမ္မလောကကြည့်တဲ့အခါကျတော့နော်ဓမ္မနယ်ပယ်ကြည့်တဲ့အခါကျတော့ပြုသူအသည့်ဖြစ်သူအဟောင်းဖြစ်ခံရတဲ့ပုံပေါ်တွေကအဟောင်းဝကြွေးနေဆင်းချင်းနေရတယ်ဟိုဘက်ကကြတော့ကံဒီအသည့်တွေပြုနေကြတယ်ပြုနေကြတဲ့အခါကျဓာတ်တွေကိုကစွမ်းနိုင်ကြများတော့အခုကုညီကြတာပဲပံပိုးကြတာပဲဟုတ်တယ်မို့လားအခုဒီနေ့ဆိုလဲမှာစောစောတခါကြီးတချင်ဗျာမနက်ကအဲ့ဒါအာတရားလဲဖြုတ်ပြီးတော့ချက်ချင်းပြေးပြီးဟိုမှာမြန်မာပြည်အတွက်လေဘေးတွေအတွက်အခုဈေးအောင်ပွဲတွေသွားလုပ်ပေးရတယ်ဖေရဒါအခုငွေစုပြီးတော့ပို့ရတယ်ဖေရဒါလုပ်ပင်နေကြတာပဲလုပ်ပင်နေလဲအကုန်လွတ်အောင်ကယ်နိုင်လားဆိုဘယ်သူဘယ်သူမှမကယ်နိုင်ဘာလို့လဲသူအကုသိုလ်ကံတွေရှိနေလုပ်ပင်ကယ်လို့လဲမရဘူးလေအဲ့ဒါကြောင့်မို့မိမိရာစွမ်းနိုင်ကြပဲလို့ပြီးကြံနာကြတော့ဘာလဲတပ်ပေတတ္တာကမ္မတက္ကသံသာလီကိုပိုင်ဥစ္စာကြည့်ရတယ်အဲ့ဒီလိုနှလုံးသွင်းကရုဏာနဲ့နှလုံးသွင်းနော်မုဒိတာနဲ့နှလုံးသွင်းနော်
မေတ္တာနဲ့နှလုံးသွင်းဥပေက္ခာနဲ့နှလုံးသွင်းဆိုတဲ့ဒီဗြဟ္မသောတရား၄ပါးကိုလက်ကင်ထားပြီးတော့လောကီထဲမှာနေထိုင်ရင်တော့ချမ်းသာတာပေါ့နော်တခါတလေကရုဏာအားကြီးပြီးအယံတနာပြီးငေါတို့ထိုင်ငိုနေရလဲရှိတယ်ဘာလို့လဲជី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 ပြတနာလို့တနာပြီးငေါတို့ထိုင်ငိုတော့ဟိုကဘာဖြစ်မှာဘာမှမဖြစ်ကိုယ်ပဲစိတ်ဆင်းရဲတာအဲ့ဒီကျတော့ကဲလို့လည်းမရတဲ့ပုံပေါ်တွေကျတော့ဘာထားတယ်ဥပေက္ခသဘောလေးနဲ့ပဲဒါလေးနဲ့နေထအောင်နေရတယ်အော်သူတို့ကံနေဆိုးလိုက်တာသူတို့ပြုတ်ခဲ့တဲ့ကံနေကြောင့်လေဟုတ်တယ်မလားကံနေဆိုးလိုက်တာဆိုးလိုက်တာဒီကံနေကိုငါတို့မပြုတ်မိအောင်လုပ်ရမယ်နော်ကိုပြုတ်တဲ့အကုသို့ကံဟာတနေ့ကျတော့ကိုယ်စီအကုန်ပြန်လာတာပဲအရင်တော့ကိုထင်တာတွေလောက်ခဲ့တဲ့အကုသို့တွေကိုပေါ်မှာကိုကတတ္တဝါလေးတွေပေါ်မှာနှိမ့်ဆက်တယ်ရက်ဆက်တယ်ဒါဒီဘဝတော့လကောင်းအတိတ်ဘဝတော့လကောင်းသူတပါးသားတွေကိုရက်ဆက်တယ်နှိမ့်ဆက်တယ်မကောင်းတာလုပ်တယ်လောက်ခဲ့တဲ့ကံနေဟာဒီဘဝရောက်တော့ကိုယ်ကျတော့လူလိတ်နေအောင်ပြန်ခံရတယ်အဲ့ဒီခံရတဲ့အချိန်ကျတော့မှာဒါတခါတည်းအဲစိတ်တွေဆင်းရဲပြီးတော့ကိုယ်ကဖြစ်နေရအဲ့တော့ကြောင့်မို့ဦးဇင်းတို့ကအခုဒီဘဝမှာဩတော်ပြီတော်ပြီတော်ပြီငါမကောင်းတဲ့ကံတွေကိုနောက်နောက်ဘဝမှာပါမတော့မလုပ်တာပဲကောင်းတယ်ဆိုပြီးမှကိုယ်ကမကောင်းတာတွေမလုပ်နဲ့သူများမကောင်းတာတွေခံစားနေရတာမြင်ရင်လည်းကရုဏာထားပါနော်กรุณาဆိုတာကိုအောင်နိုင်ကြတဲ့ပုံကိုဒီအလုံးကိုတနာတာกรุณาကိုထက်ตาပြီးတော့အောင်မြင်နေတဲ့ပုံကိုဒီကျတော့มุริตาทายะเนาะအဲกรุณาနဲ့มุริตาကလည်းခက်တာကมุริตาမထားနိုင်တာပုံခက်တယ်เนาะมุริตาပုံခက်တယ်กรุณาကနည်းနည်းထားနိုင်သေးတယ်တခါမှာမိသားစုတစုကဆင်းရဲတယ်ကိုပဲမိသားစုတစုကချမ်းသာတယ်တော်တော်မိသားစုတစုလုံးကိုအမြဲတမ်းထောက်ပံ့ပေးတာကျေးဇူးအရင်ကြီးတာအဲ့မိသားစုပေါ့ဒါပေမဲ့နောက်တနေ့ကြိုင်ကြိုင်ကြတော့ဒီအကျွေးမွေးသူတို့ကျွေးတာကိုစားလာခဲ့ရတဲ့မိသားစုကနောက်တစ်ချိန်ကြတော့အရင်အောင်မြင်လဲသွားရောအဲ့ဒီကျွေးမွေးတဲ့မိသားစုကစကားမပြောနိုင်တော့ဘူးစကားမပြောနိုင်သူတို့နဲ့တာလဲသွားရောလေနော်မူရိတာကြတော့ထားဖို့ခက်တယ်အဲ့ဒါပြောတာနော်ကိုအောင်မနေကြနေတော့တော့ကရုဏာထားတယ်သူကျွေးတယ်မွေးတယ်အေးတနာတယ်ဝိုင်းပူပေးလောက်ပေးဟိုကလည်းတို့ကျေးဇူးရှင်တော့ပူပေးတယ်ပံမိုးပေးတယ်စောက်ချောက်ပေးတယ်ဟောလောက်ပေးတယ်နော်အခုကကြတော့ဘာဖြစ်သွားပြီလဲဆိုတော့ကိုထက်သာသွားပြီဟေ့ဆိုတာနဲ့တည်းနဲ့ဇကားကိုမပြောနိုင်တော့ဘူးအဲ့ဒါအများကြီးပဲနော်ဦးဇင်းတို့ဘုန်းကြီးလောကဆိုလဲဒီတိုင်းပဲတခါတည်းအာကိုပံမိုးမဟာလေးနေအေးဒီဘုန်းကြီးတော့ကိုထက်သာပြီဟေ့ဆိုရင်အဲ့ဒီမှာသွားပြီအိတ်တမစ္စရိယအဲ့မုဒိတာမထားနိုင်တဲ့အခါကျတော့တခါပဲအဲ့မှာအိတ်တမစ္စရိယကလွှမ်းမိုးတာအိတ်တမစ္စရိယလည်းလွှမ်းမိုးရောအဲ့ဒီပုံကိုယ်တွေကဘဝမှာအကုန်နှင်မောတော့တာနော်အိတ်တမစ္စရိယတရားမုဒိတာမထားနိုင်လို့ကိုယ့်ထက်သားတယ်ဒီယဟန်တော်တစ်ပါးငါ့ထက်အကျင့်အပြည့်သီလအပြည့်စာပေအပြည့်အဟောပြောအပြည့်ငါ့ထက်သားသွားပြီလို့သိတာနဲ့အဲ့ဒီပုံကိုယ်မပြောနိုင်မခေါ်နိုင်မမေးနိုင်လို့ပြောဒီပုံကိုယ်ရဲ့မကောင်းကြောင်းကိုပဲပြောပြီဒီပုဂ္ဂိုလ်ပျက်စီးရပျက်စီးကြောင်းကိုပဲသူလိုက်လို့တော့အဲ့လိုလိုက်လို့တဲ့အခါကျတော့အဲ့ဒီမှာအိတ်တာမစ္စရိယလေဆိုတော့မနာလိုခြင်းဝတ်တော်ခြင်းတွေဖြစ်တဲ့အခါကျတော့အခုဦးဇင်းတို့လောတကဒိဋ္ဌမထေရတို့ဇာမုကတို့အဲအကုန်လုံးအဲ့တိုင်ဖြစ်ခဲ့တာသူတို့ကျောင်းတိုင်ဘုန်းကြီးတွေဘုရားမှာသူတို့ထက်သားတဲ့ဘုန်းကြီးကိုမနာလိုဖြစ်ပြီးတော့တခါတည်းအဲ့ဒီမှာဒီအကုန်လုံးအဲ့ဒါကတော့ဒီတကားလှူတဲ့တင်နှောင်းတာလက်ခံပြီးတော့အလူခါတာထက်တော့ကိုတော့ခေါင်းထစိကလောက်ဆံနေတာကိုတော့ဆွဲနှုတ်တာကောင်းပါသေးတယ်ဒီတကားလှူတဲ့တင်ကလက်ခံတာနဲ့ဆိုကိုတော့တင်ကကိုတုံးလုံးနေရတာကိုတော့မြတ်ပါသေးတယ်အဲဒီတကားလှူတဲ့ဆွန့်စားတာတော့ကိုတော့မစင်စားတာမြတ်ပါသေးတယ်သူကသူ့တကားလှူတဲ့ဆွန့်နေကိုနေစားမှာဆိုလို့ဒီတကားလှူတဲ့ကြောင်းနေရတာနဲ့ဆိုတော့မြေကြီးပေါ်နေရတာကိုတော့မြတ်ပါသေးတယ်ဆိုပြီးတော့ယဟန္တာမထေရကြီးကိုဇံဘုကအဲ့လိုသွားပြောတာသွားပြောတဲ့အခါကျတော့ဟိုကမထေရကြီးကသိတယ်ဒီပုဂ္ဂိုလ်ကအဲအိဒါမစ္စရိယနှိမ့်ဆက်ရှားပြီးနှိမ့်ဆက်ရှားပြီးယဟန္တာမထေရကြီးကဘေးကျော်သွားတယ်ဟောတည်တဲ့အခါကျတော့ဝီသိဆင်းပြီးဟောရောက်တဲ့ဘဝတွေဘဝတွေဒုက္ခရောက်လိုက်တာအငရေတွေခံရပြန်တော့လာတော့လေတခါတည်းပဲအဲ့ဒီမှာသူထသေးကလောက်ဆန်နဲ့နှုတ်လို့ပြောလေအတွက်အဲ့ဒါနဲ့ယူရသမင်းကြည့်အနှုတ်ခံတော့တာအခုနောက်ဆုံးဘဝရောက်တော့အိမ်မှာမိဘတွေကချမ်းသာတယ်ဟာဒါလေးသမင်းကျွေးတယ်မစားဘူး
အဲဘာစားတဲ့တည်းလဲသူအာကုသကံကမစင်စားတာကိုတော့တကာကျွေးနေဆုံးစားတာမစင်စားတာမြတ်ပါတယ်လို့ယဟနာသွားပြောတာတော့ तू အဲ့မစင်စားတာ तू အရသာကြည့်နေတာတဲ့ तू ကသူရောသွားသူပြန်စားနော် तू ကသူရောသွားသူဟာဒီကလေးဒုက္ခပဲကောင်းကောင်းကျွေးလည်းမစားမစင်မဲ့စားနေတယ်ဆိုတော့မိဘတွေကလည်းကြာတော့နည်းနည်းလေးသွားနိုင်လာနဲ့အရွယ်ရောက်တော့ရှက်တာနဲ့ဒီကောင်ကောင်းကောင်းထားတော့လေမြေကြီးပေါ်သွားအိတ်အဲ့တော့သူဝတ်ကျွေးတွေပြစ်ဆက်နေရတာလေ။ဟောယဟနာကြီးကိုတခါတည်းအဲဒီကတခါလူတွေအကြောင်းနေတာနဲ့ဆိုင်တော့ကိုရောမြေကြီးပေါ်နေရတာမြတ်ပါသေးတယ်။အဲအဲ့ဒါမျိုးတွေပြောတာဆိုတော့အဲ့မှာမြေကြီးပေါ်သွားနေရတဲ့မစင်းလေးကိုစားတဲ့နော်အင်းကြီးဝတ်ပေးတဲ့ဆွဲကြွတဲ့ကိုတော်လုံးနေတဲ့ဟာဒီကောင်နဲ့ထိုက်တန်တာတော့တိတ်တိတွေကလည်းကိုတော်လုံးနေတာဝကိုတော်လုံးနေတာဆိုတော့အဲဒီပုံကောင်နဲ့ထိုက်တန်တာတော့ငါသားတော့သွားလေအောင်တော့ဆိုပြီးတော့ဘယ်ပေါ်လဲတိတ်တိကြောင့်ပို့ပလိုက်တာဒိဋ္ဌိကြောင့်ပေါ်လိုက်တဲ့အခါကျတော့မှဒိဋ္ဌိတွေကလည်းအားရောက်လာပြီဆိုတော့ဟုတ်ပြီကဲတော့ဆုံးပြန်လေးပါလေသွားအာမလိုက်ဘူးအာမလိုက်ဘူးကြောင်းပြန်ဆုံးပြန်ရောက်ကျွေးတော့လည်းမစားဘူးဟောပြန်ဆုံးကလည်းမလိုက်ဆုံးလည်းမစားဆိုဒီပုဂ္ဂိုလ်ဘာမျက်စာနေရလဲတနေ့ကျွေးလည်းမရတနေ့ကျွေးလည်းမရနောက်ဆုံးတော့ဘယ်ဟုတ်မလဲသူကအကုန်လုံးတော့ပြပိုက်တွေဆုံးကသွားတဲ့အချိန်ကျမှမစင်တွင်းသွားပြီးတော့အဲ့မှာမစင်နေနိုင်စားတော့အဲ့ဒီကြတော့မှတခါတည်းခေါင်းကလည်းအဲ့မှာတိတ်တိတည်းကဘာနဲ့နှုတ်လဲအဲ့သစေကလောင်းဆန်နဲ့အဲ့ဒါနှစ်ခုနဲ့သပင်းနဲ့တပင်းချင်းဆွဲနှုတ်တာလေအဲဟိုမှာကိုတော့ဒဂါကြီးနှုတ်တဲ့တင်နှုံးသားလက်ခံတာတဲ့ဆိုင်တော့အဲ့သစေကလောင်းဆန်မုံနဲ့ကိုတော့ခေါင်းနှုတ်တာမြတ်ပါသေးတယ်ပြောခဲ့တဲ့နှုတ်ကိုကျွေးရနှုတ်ခံရတာအဲ့ခေါင်းတပင်းလို့တကောင်းလုံးသွေးတွေထွက်ပြီးအင်းနေအောင်အဲ့တပင်းချင်းတပင်းချင်းသပင်းနေကိုအောင်ဆွဲနှုတ်ပြီးတော့မှအဲ့လိုခံရပြီးတော့နောက်တော့ဟိုကတိတ်တိတည်းဟာဒီပုံကိုမစင်သားငါတို့ဘာမှသာသနာတွင်ရတာတိတော့အကက်ကြက်ခံတော့မှာပဲအဲ့ဒါနဲ့နှင်ထုတ်နှင်ထုတ်ဆိုနှင်ထုတ်တော့ဘယ်သွားလဲဆိုအင်္ဂါတိုင်းနဲ့မကရာတိုင်းတိုင်းကြီးနှစ်တိုင်းကြားမှာသူကအဲ့မှာလူတွေမစင်စွန့်တဲ့နေရာကြည့်တယ်အဲ့ဒီနေရာသွားပြီးတော့သူကအဲ့မှာနေအခါမှာခြေတော်ကြီးတစ်ချောင်းမြောက်အဲလက်ကြီးမြောက်ဒါကြီးဟာပြီးတော့တနေ့ကုန်နေပြတာအဲလွယ်တော့မလွယ်ဘူးသူကလည်းနာမည်ကြီးအောင်လုပ်ရတာတနေ့ကုန်အဲ့ဒါလက်မြောက်ခြေတော်မြောက်ပြီးတော့ဒါကြီးဟာပြီးတော့အဲ့ဒါဒီတိုင်းနေတာအဲ့ဒါအစာလာကျွေးတယ်မစားဘူးတဲ့အဲမစားဘူးတဲ့အစာလာကျွေးတယ်အမစားဘူးဘာစားတာတော့အာဝတ်တာဖက်ခါတဲ့ငါလေပဲစားတာလေသူကလေပဲစားရဆိုပထမကြီးရတာအဲဘယ်ဟုတ်မလဲညပြောမှသူကမစင်စင်စင်စားတာဟုတ်နေခင်းသူကအကျော်ဒီတော့မြောက်ပြီးတော့သူကအဲ့လိုနဲ့နေတော့တနေ့ကျော်မြတ်စွာဘုရားသူ့ရဲ့ပါရမီရင့်တန်တာတွေ့တော့ငါသွားပြီးချွတ်မှာပဲဝတ်ကျွေးနေတဲ့ဆိုမြတ်စွာဘုရားသွားမယ်ဆိုညစ်ပန်နေရလဲမစင်တော်ကြီးတဲ့နေတာဟုတ်အဲ့ဒီမှာတင်တခါတဲ့ရသော်ပြားကြွမယ်ဆိုတော့တခါတဲ့အဲ့မှာကြည့်တဲ့နတ်တရားတွေမှာအကုန်လုံးမိုးရွာချအကုန်လုံးဆင်းသွားပြီဆိုရသော်ပြားသွားတော့မှာဟဲ့ဇံမှုကငါဘုရားဇံမှုကလာခေါ်နေတယ်ဘာလို့သူငဲနာမယ်ဟိုသူအဲ့နာမှာဆရာကြီးဖြစ်နေပြီလေလူတွေကဝိုင်းဝိုင်းလေကိုးကွယ်နေကြတာဟိုမစင်စားမမှမသိတာဆိုတော့ကိုးကွယ်နေတော့ငါဇံမှုကဘုရားခေါ်တာတော့အော်မင်းငါခေါ်တာငါဖရားအဲ့ဒါမင်းကိုကိုကိုရှောက်ပြီးတော့လိမ့်မနေနဲ့မင်းသူများတာနေလို့ရမငါနေလို့မရမင်းနေခင်းကြတော့လေစားတယ်ပြောညကြပါမင်းမစင်စားပြရတာမင်းရှောက်မလိမ့်နဲ့အဲ့ဒါပြီးမင်းတခြားပြောဖို့ဘူးမင်းရဝွကျွေးတယ်နော်မင်းရဝွကျွေးတယ်မုဒိတာမထားနိုင်တယ်လို့မထေမြတ်ကြီးပေါ်မှာသွားပြီးစော်ကားမိတာနှုတ်ဝစီတွေထိပြီးမစင်နေစားနေရပြီးမြေကြီးပေါ်မှာအိပ်ရပြီးနော်အမတားမယွန်ချာဆက်စုပ်ပွဲဖြစ်တဲ့ဟာဒီနေရတာဝမ်းမတာနိုင်လို့နော်မုဒိတာမထားနိုင်လို့ကိုယ့်ထက်သာတဲ့ပုံကိုယ်တွေကိုမုဒိတာမထားနိုင်လို့အိတ်တာမစ္စရိယတရားတွေထွန်းမောခံရပြီးတော့မင်းအပယ်တွေနဲ့အကျင့်ကြီးကြခဲ့ပြီဒီဘဝမှာလည်းမင်းဒီလိုဒုက္ခတွေဖြစ်နေရတာသူမြတ်စွာဘုရားအဲ့မှာဟောပြီးမှတရားချုပ်ပြီးရဇံမှုကနော်ကျွတ်သွားတာအဲ့ဒါကြောင့်မို့မုဒိတာဆိုတဲ့တရားကလည်းထားနိုင်မှုခဲရင်နဲ့အဲ့ဒါကိုလည်းမုဒိတာထားနိုင်အောင်လုပ်ရမယ်ကရုဏာတရားကိုဆိုတာကြတော့မိမိရဲ့အောက်လက်ငယ်သားတွေနှိမ့်ကြတဲ့ပုဂ္ဂိုလ်တွေပေါ်မှာကိုကျင်းသာတရားထားပါဒီလိုနှိမ့်ကြတဲ့နေရာမှာဒီလိုနှိမ့်ဆက်ခံရတဲ့နေရာမှာငါများဆိုရင်နေနိုင်မှာမလားကိုယ်ကတပည့်တွေဆိုရင်လည်းပဲအော်တို့လိုငါအမြဲတမ်းငေါ့စုအဲ့လိုဘဝမျိုးငါဆိုရင်နေနိုင်မှာမလားအဲ့လိုမျိုးတွေကိုနှလုံးသွင်းပြီးတော့ဆင်ញံပြီးတော့သူတို့ကိုဒန်းတူစိတ်လေးနဲ့ကရုဏာလေးထားပါเนา
အဲ့ဒီကရုဏာရဲ့အလုံးသောတတ္တဝါတွေဟာကျမ်းမာပါစေချမ်းသာပါစေလို့အရာလေးမျက်နှာအရာရှင်းမျက်နှာမှာမေတ္တာတွေပို့ပြီးတော့နေသားပါနော်ခုနှစ်နှစ်လောက်လေးဇန်တမဘတ်ကိုဝင်စားပြီးတော့ခုနှစ်နှစ်လောက်လေးငါမေတ္တာကမ္မထံကိုစီးဖြန်းတာဟိုမှာကတ်ကဘာနဲ့ကြည်ပြီးတော့ကဘာပေါင်းများစွာကတ်ပေါင်းများစွာငါပြမပြီမှာနေရတယ်ခုနှစ်နှစ်လေးတယ်နော်နော်များစွာဖေဟာခုနှစ်နှစ်လေးမေတ္တာကမ္မထံကိုပွားတာသူပွားတဲ့ကမ္မထံတော့စနုဒ္ဓသံတိကိုရောက်ပွားတာအဲဒီစနုဒ္ဓသံတိမေတ္တာကမ္မထံကိုပွားများသည့်အတွက်ကတ်ကဘာတွေနော်ယာနဲ့ယာနဲ့ကြည်ပြီးတော့မှအခုပြောသလိုသူတို့ကပြမပြီဒီမှာနေရတယ်တဲ့မေတ္တာရဲ့စွာအာနော်လူဖြစ်တဲ့ကားလည်းကြည်ကြဲမြင့်မြတ်တဲ့စီစဉ်နေဖြစ်ရတယ်ယုတ်ကြီးတွေအစင်တွေဟာလည်းလှပါတယ်မေတ္တာရှိတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြီးနေတာလေအဲ့ဒီကြီးနေတဲ့အကျိုးကရောက်တဲ့ဘဝတွေမှာလှတယ်တဲ့နော်ဒေါသတွေအာကြီးတဲ့ပုဂ္ဂိုလ်ရဲ့မျက်နှာညိုတယ်မဲတယ်ရောက်တဲ့ဘဝတွေမှာအဲ့ဒီပုဂ္ဂိုလ်တွေကအယုံဆိုးတယ်အကြည်တန်းတယ်ဘာလို့လဲဒေါသရဲ့စွမ်းအားကြောင့်အဲ့ဒါကြောင့်မို့မေတ္တာနဲ့ကရုဏာနဲ့အဲ့ဒီတရားနှစ်ပါးကိုယဟန္တာမထေရကြီးကအမြဲတမ်းဆောင်ပြီးတော့နေသည့်အတွက်သူမှာအတွင်းယံနေလည်းမရှိတော့ဘူးနော်အတွင်းရံဆိုဆိုတဲ့ဒေါသရံဆိုမြိတ်နေပြီတဲ့အပြင်းရံနေဘလို့ပဲလာလာသူ့မှာစိတ်ချင်းရဲတယ်ဆိုတာမကြည့်တော့ဘူးနော်အပြင်းရံနေကကိုယ့်ကိုတကယ်တမ်းအပယ်လည်းမချနိုင်ဘူးလေအပြင်းရံဆိုတာကတကယ်တမ်းတကယ်ရံသူအစ်စ်ကမိမိရဲ့ခန္ဓာကိုယ်တွေမှာရှိနေတဲ့ဒေါသဟာရံသူအိတ်တာတရားဟာရံသူမစ္ဆရာတရားဟာရံသူအဲ့ဒီဒေါသနဲ့အိတ်တာမစ္ဆရိယာဆိုတဲ့အဲ့ဒီတရားမျိုးတွေကသာလေမိမိရဲ့အတွင်းရံသူအစ်စ်တွေအဲ့ဒီအတွင်းရံသူအစ်စ်တွေကိုအကုန်ပယ်ထားပြီးတော့မနာလိုခြင်းလည်းမရှိဘူးဝန်တော်ခြင်းလည်းမရှိဘူးဒေါသတွေလည်းမရှိဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်တဏ္ဍာတိအမတန်မှငြိမ်းအေးပြီမြတ်စွာဘုရားတရားမို့မနိဗ္ဗာန်ဘလူကိုပြောတဲ့အခါကျတော့တတိရှိတာကောင်းပါတယ်တဲ့နော်အဲ့ဒီတတိဟာဝေဒီရံကိုကြတော့သက်မဲ့ရံတွေကိုတော့တတိကကာကွယ်နိုင်ပေမဲ့သက်ရှိရံတွေကိုမကာကွယ်နိုင်ဘူးသက်ရှိရံတွေကိုကာကွယ်ဖို့ရာအတွက်ကြတော့မေတ္တာလိုတယ်ကရုဏာလိုတယ်အဲ့တော့အဆောင်၃ပါးဆိုတာကဥဇင်းတော်တရားတော်မတွေနေတိုင်းဆောင်ရမယ်အဆောင်၃ပါးကသတိဆိုတဲ့အဆောင်ရယ်နော်ကရုဏာဆိုတဲ့အဆောင်ရယ်မေတ္တာဆိုတဲ့အဆောင်ရယ်ကဲအဆောင်၃ပါးနော်အဲ့ဒီအဆောင်၃ပါးကိုဆောင်ထားလိုက်စမ်းပါတဲ့နော်ဒါဘုသူ့အကြောင်းပြုပြီးဟောတာလေမဏိပတ္တဆိုတဲ့ဘလူးနော်တတိရှိတဲ့ပုဂ္ဂိုလ်ဒီနော်တတိတမတော်ဒရာဘဒံအချိန်တိုင်းမှာကောင်းမြတ်ပါတယ်တဲ့တတိရှိတဲ့ပုဂ္ဂိုလ်ဟာနော်အမြဲတမ်းကောင်းမြတ်တဲ့တတိမာဒုက္ခမေတ္တိတဲ့တတိရှိတဲ့ပုဂ္ဂိုလ်တွေဟာချမ်းသာကိုဆောင်နိုင်တဲ့တတိမတော်သူဝေသေးရောတဲ့နော်တတိရှိတဲ့ပုဂ္ဂိုလ်ဒီအမြဲတမ်းမြတ်ပါတယ်ဝေရောစာပရိမုတ်ဇတိတဲ့ဉာဏ်တွေကလည်းလွတ်ပါတယ်ဆိုတတိဉာဏ်မဲ့တော့လွတ်တယ်တမယံတမယံမဲ့လွတ်တယ်တတိယံကတတိရှိယုံနဲ့မလွတ်လို့မြတ်စွာဘုရားထပ်ထပ်ပေးတာကရုဏာနဲ့မေတ္တာနှစ်ပါးပါနော်ဒါကြောင့်မို့အဲ့ဒီကရုဏာနဲ့မေတ္တာနှစ်ပါးကိုအမြဲတမ်းနေစဉ်နေတိုင်းဦးဇင်းတို့တရားတော်မှာတွေမေတ္တာတို့ရွတ်ဖတ်ပေးတာတို့နော်အဲအဲ့ဒီအနေမှာမေတ္တာပို့တာတို့အမြဲမပြတ်အဲ့ဒါလေးတွေအမြဲမပြတ်လုပ်ပေးပါနော်တတ္တဝါတွေကိုအောင်နေကြတဲ့တတ္တဝါတွေပေါ်မှာလဲမြင်တဲ့လူသိနဲ့နိုင်လို့ပြည်စီမလုတ်ဖဲနဲ့သူတို့ပေါ်မှာလည်းကိုကျင်းသာသိလေးနဲ့အမြဲတမ်းထားပေးပါတဲ့နော်အဲကိုထက်သာတဲ့ပုံကိုယ်တွေတွေ့ပြီဆိုရင်လည်းဝမ်းမြောက်ပေးလိုက်ပါဩသူတို့အတိတ်ကံဒီကောင်းလို့ဒီလိုဖြစ်ကြကြတာလို့ဆိုပြီးတော့ဝမ်းမြောက်ပေးလိုက်ကုသိုလ်ရပါတော့နော်ဝမ်းမမြောက်နိုင်ရင်တခါတည်းမပြောမွှဲတော့ဘူးဒီပုံကငါထက်တော့သာပြီးသာပြီးဆိုရင်အဲ့ဒီမှာစိတ်ကလိုလိုဆင်းရဲတာအဲ့ဒါမနေတတ်လို့ဆင်းရဲတာကိုယ့်ကိုနေတိုင်းဘာမှမဆင်းရဲဘူးနော်သူကံနဲ့သူလာတာဟုတ်တယ်မို့လားသူကြိုးပင်းနဲ့သူလာတာကိုကြိုးပင်းနဲ့ကိုလာတယောက်နဲ့တယောက်ဘာမှမတူဘူးအဲ့တော့မတူတာကြီးသွားညှို့လို့လည်းမြောက်ကိုပါမီဖြစ်တဲ့နှောင်းကကိုကဒါနာတွေအာကောင်းငယ်လားသီလအာကောင်းငယ်လားအဲပညာရေးပဲအာတန်ငယ်လားအဲဘာပဲကိုအာတန်ငယ်ကိုအာတန်ပဲအာတန်ရအာတန်ရလောက်ကြတာပဲလေလောက်ကြသည့်အတွက်ရလာတဲ့အကျိုးကလည်းမိမိလောက်ခဲ့တဲ့အကျိုးပဲထပ်တူပြန်ရကြတာပါဒါကြောင့်မို့ဒီနေ့အဆောင်၃ပါးဆိုတာကတော့ညစွာပြာသာသနာတော်ထဲမှာနိဗ္ဗာန်ရသည့်တိုင်အောင်ဆောင်ရမယ်အဆောင်၃ပါးကတော့တတိယကရုဏာယမေတ္တာယဆိုတဲ့ဒီတရား၃ပါးကိုဆောင်ထားရင်တော့အာလုံးဘေးရန်နေလဲအတွင်းရန်အပြင်ရန်နေလဲငြိမ်းပြီးတော့တတိဆောင်သည့်အတွက်ကလည်းနိဗ္ဗာန်သည့်ဓာတ်တိုက်ကိုအကျိုးတရားကိုပေးနိုင်ပါတယ်ဒါကြောင့်ယနေ့
มณีบัตรบรรลุเยอเมเผ่โกนาอยู่ปีตกาละตติโซเรอสองกรุณาโซเรอสองเมตตาโซเรอสองตมะโกเนเสณีไรส่องทาหน่ายจะบาสิกุนตรีตาตุตาตุตาตุบาเพีย